ဖះကကျမတို့ကိုကာလတစ်ခုပြီးတစ်ခုပို့ဆောင်နေတယ်။အခုကာလဟာကျမတို့အတွက်အရေးကြီးသောကာလတစ်ခုဖြစ်ပါတယ်။လာမယ့်အနာဂတ်မှာဖះသခင်တစုံတစ်ခုကြီးကြီးမားမားအလုပ်လုပ်ဖို့ရန်အတွက်အခုကာလမှာကျမတို့ကိုပြင်ဆင်ခြင်းနဲ့ဖះသခင်ကစောင့်နေစီခြင်းသာဖြစ်တယ်။အနာဂတ်မှာဖះသခင်ဟာနော်ကြီးမားတဲ့အမှုတွေဖះသခင်ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့အရာတွေအခွင့်အာဏာတွေကျမတို့ကိုများစွာအနှင်းမှုရန်အတွက်ရှိတယ်အဲ့ဒီအရာတွေအတွက်ကျမတို့ဒီအခုကာလမှာပြင်ဆင်နေဖို့လိုအပ်တယ်။ဘုရားကဒီနေ့မှာကျမကိုဥတီယာလမ်းကြောင်းပြောင်းပါဆိုတဲ့စကားလေးနဲ့စကားပြောတယ်။ဒီအရာနဲ့ပတ်သက်ပြီးတော့အယောက်ချင်းစီတိုင်းကိုဝင်ခါသွားကျင်တာဖြစ်တယ်။ကျမတို့အားလုံးမှာဥတီယာလမ်းကြောင်းတွေရှိကြပါတယ်။ကျမတို့အနာဂတ်နဲ့ပတ်သက်ပြီးတော့စဉ်းစားထားတဲ့အရာတွေရှိတယ်အဲ့မဲ့အဲ့ဒီအနာဂတ်ပန်းနိုင်ကိုကျမတို့ရောက်ဖို့ရန်အတွက်အခုလောလောဆယ်ကျမတို့ရောက်နေတဲ့နေရာနဲ့တော့တခါတလေမှပြောင်းပြန်လို့မျိုးဖြစ်နေတတ်တယ်။ကျမတို့နေနေတဲ့နေရာကကျမတို့ရောက်နေတဲ့အခြေအနေကအနာဂတ်ပန်းနိုင်ကိုရောက်ဖို့ရန်အတွက်ဘလို့မှမဖြစ်နိုင်တဲ့အခြေအနေမျိုးမှကျမတို့ရောက်တာလေဖြစ်ကောင်းဖြစ်နိုင်တယ်။အဲ့တော့ဘုရားကကျမတို့ကိုဘာလို့စေခြင်းလဲဆိုတော့အခုကာလမှာကျမတို့ direction အချို့တွေကိုပြုတ်ပြင်ဖို့ရန်အတွက်လို့ရဲဆိုတာကိုသိစေချင်တယ်မဟုတ်ဘဲနဲ့ကျမတို့ကဒီပုံစံနဲ့ပဲဆက်သွားမယ်ဒီအရာတွေကိုပဲဆက်လုပ်နေမယ်ဆိုရင်တော့တူညီတဲ့ရလက်တွေပဲအမြဲတမ်းရနေဦးမှာပဲဒီခါလေးမှာကျမတို့ကအပြောင်းလဲဖြစ်တဲ့ဘဝကိုတော့လိုချင်ပြီးတော့လက်ရှိအချိန်ဒီမှာတော့ဘာမှမပြောင်းလဲပဲနဲ့နေနေတတ်ကြဖခင်ကကျမတို့ကိုဥတီယာလမ်းကြောင်းကိုပြောင်းပါလို့ပြောတဲ့အခါမှာယူပါယုံပြောင်းလိုက်ပါလို့ဘုရားသခင်ဆိုလိုချင်တာမဟုတ်ဘဲနဲ့ကျမတို့ရဲ့အခုလက်ရှိမှာဥတီပြီးတွားနေတဲ့အရာကိုပြောင်းလဲစေချင်တာဖြစ်တယ်။အာမင်။အဲ့ဒါကလေမာတို့ကျမတို့အကုန်လုံးကြီးပြောင်းလိုက်ဖို့ပြောတာမဟုတ်ပါဘူး။နော်ကျမတို့အကုန်လုံးကြီးပြောင်းဖို့လဲတခါတည်းရမှာလိုအပ်ချင်မှလိုအပ်လိမ့်မယ်။အချို့လူတွေကတော့တော်တော်များများရာဂိုင်လုံးတော်တော်များများပြောင်းလဲဖို့လိုအပ်တာပေါ့နော်။အချို့လူတွေကြတော့လေရာဂိုင်လုံးအချို့တော့အပိုင်းလေးတွေကိုယ့်အနေကိုစဉ်းစားရင်တော့မှအရေးကြီးတယ်လို့မထင်တဲ့အပိုင်းလေးတွေကျမတို့ပြောင်းလဲဖို့လိုတယ်။ဒီခါလေးမှာကျမတို့ဘက်ကနေတေးသေးလေးလို့ထင်ပေမဲ့အဲ့ဒီအပြောင်းလဲမလုပ်ချင်းကကြီးမားတဲ့အခွင့်အရေးတွေနဲ့ရလက်တွေကိုကျမတို့ကိုဆုံးရှုံးသွားစေနိုင်တာဖြစ်တယ်။ဥပမာဆိုပါစို့ကျမတို့တိုက်တစ်ခုစောက်တဲ့အခါမှာအောက်ခြေအုံမြင့်မှာတလက်မလောက်စောင်းပြီးတော့အော်တီးခဲ့မယ်ဆိုရင်အဲ့ဒီတိုက်အဆောက်ဦးဟာအထက်မြင့်လာတာနဲ့အမြတဖြည်းဖြည်းနဲ့သူကဆောင်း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 သွားတယ်ဆိုတွေ့ရအဲ့တော့အပေါ်ရောက်တဲ့ခါမှမှအလူသမားတွေဆောက်တဲ့ခါဆောင်းသွားလို့မဟုတ်ဘူးဟိုးအောက်မှာခရေကပင်လင်းဆောင်းနေလို့ဖြစ်တယ်အဲ့တော့ဆောက်ဦးဆောက်တဲ့ engineer တွေကတော့အရင်ပဲသတိထားတယ်အော်အောက်ကနေပြီးတော့ဆောက်ခရေကနေပြီးတော့အတဲ့ဖြစ်အောင်သူတို့ဟာအမြဲတမ်းမှတိချချိန်ဆပြီးတော့သူတို့လုပ်တယ်အဲ့ဒီလားရမှန်မှပဲအပေါ်တက်လေးလေးအဆောက်အုံကတာ၍ခန့်ညားလာလေးလေးဖြစ်လာလိမ့်မယ်။အဲကျမတို့ direction ဟာအမြဲတမ်းမှန်ကန်တဲ့ဘက်ကိုတည့်ဖို့ရန်တော့လိုတယ်။သေးငယ်တဲ့ကဏ္ဍတွေကအစဖျားရဲ့စကားကိုနားထောင်ခြင်းနဲ့မှကျမတို့သွာလာနေဖို့ရန်တော့လိုတယ်။သေးငယ်တဲ့ကဏ္ဍတွေကအစကျမတို့ရဲ့လားရဟာမှန်ကန်နေဖို့ရန်တော့လိုအပ်တယ်။ဒါ prophecy ဖြစ်တဲ့ညီကောင်မောင်မတို့ရဲ့ဘဝသက်တာထဲမှာဖျားသခင်ဟာသင်ရဲ့ဥဒိယလမ်းကြောင်းနေမှားနေတဲ့အရာတွေအခုချိန်မှာပြန်လဲပြင်ဖို့ရန်အတွက်ခေါ်နေတာဖြစ်တယ်။ hallelujah အာမင်။ကျွန်မတို့ဥဒိယလမ်းကြောင်းတွေပြင်ဖို့ဆိုတာကတော့ကျွန်မတို့အတွက်တစ်ခါတလေမှာတော့အမြဲတမ်းမှတော့မလွယ်တတ်ဘူး။တစ်ခါလေမှာကျွန်မတို့အတွက်ခက်တယ်။အဲ့ဒီအရာကကျွန်မတို့အတွက်စိန်ခုံမှုတွေရှိနေတယ်။ရဲရင်မှုတွေလိုအပ်နေတယ်။ဒါကြောင့်လဲဆိုကျွန်မတို့ကအမြဲတမ်းဒီပုံစံနဲ့သွားခဲ့တာ။အမြဲတမ်းဒီထဲမှာပဲကျင်လေခဲ့တာ။အဲ့မဲ့အဲ့ဒီထဲကနေပြီးတော့ထွက်လာပြီးတော့ပုံစံအသက်နီလန်းအသက်သွာလာမှုပုံစံအသက်ထဲမှာကျမတို့သွားဖို့ဆိုတာတော့ကျမတို့အတွက်ကြီးမားတဲ့စိန်ခုံမှုလည်းဖြစ်နေနိုင်တယ်။ဒါပေမဲ့မိတ်ဆွေကိုအားပေးခြင်းနဲ့အပြောင်းလဲလုပ်ဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်။အာမင်။ဖခင်သခင်ပြင်ဆင်ပေးထားတဲ့ပန်းတိုင်းကိုကျမတို့ရောက်ချင်နေဆိုရင်ကျမတို့တလွဲလားရာကြီးကိုဥတည်နေလို့တော့မရဘူး။မှန်ကန်တဲ့လားရတွေကိုပြန်လာဖို့ရန်အတွက်လိုတယ်။ hallelujah အာမင်အဲ့တော့ကျမတို့ပထမဦးဆုံးကျမတို့လားရကိုမှန်ကန်စွာပြန်လည်ပြီးတော့တိတ်မချင်နေဆိုရင်ကျမတို့ဘာလုပ်မှမလဲဆိုရင်ကျမတို့ရဲ့အခုလက်ရှိအသက်တာဟာအတိတ်နဲ့
မဆိုင်တဲ့အသက်တာဖြစ်ဖို့ရန်အတွက်လိုတယ်အတိတ်တုန်းကလည်းငါဒီလိုလုပ်ခဲ့တာပဲအတိတ်တုန်းကငါကဒီလိုလူဖြစ်ခဲ့လို့အခုလည်းငါကဒီလိုပဲဆက်လုပ်အောင်ပါပဲဆိုတော့အသက်တာမျိုးနဲ့ကျမတို့ဆက်သွားလို့မရကျမတို့ဘဝကိုတကယ်ပြုပြင်ခြင်းနဲ့ပြောင်းလဲခြင်းနဲ့မှန်နေဆိုရင်ကျမတို့အတိတ်ကအရာတွေကိုစွန့်ပစ်ခဲ့ဖို့ရန်အတွက်လိုတယ်အတိတ်ကအရာတွေကိုပဲအောက်မေ့နေတဲ့အထဲကနေပြီးတော့ထွက်လာဖို့လိုတယ်ငါကအရင်တုန်းကအဲ့လိုလူဖြစ်လို့ငါအခုလည်းအဲ့လိုလူဖြစ်အောင်မယ်ဆိုတော့အတွဲခေါ်ရတဲ့နေကျမတို့ထွက်လာဖို့ရန်အတွက်လို့တယ်။ကျန်းစာထဲမှာရူတာဆိုတဲ့အမျိုးသမီးလေးတယောက်ရှိတယ်။သူကမောဘအမျိုးသမီးဖြစ်ပါတယ်။မောဘအမျိုးသားတွေကတိတဲ့အတိုင်းပဲသူတို့ကမာရွင်းနဲ့ဖခင်တွေကိုကိုးကွယ်တဲ့မျိုးတွေဖြစ်တယ်။ဖခင်သခင်ကမောဘနဲ့အာမုံအမျိုးကိုယွန်ရှာတယ်လို့ပြောတယ်။တနည်းအားဖြင့်ပြောရမယ်ဆိုသူတို့အမျိုးတွေကဖခင်ရဲ့ရှေ့မောက်မှာမျက်နာမရတဲ့အမျိုးတွေဖခင်ကလည်းမကိုးကွယ်ဘူးအပြစ်ကိုလည်းလွန်ကျူးတယ်အထူးသဖြင့်သူတို့ကမတရားသောမေထုံနဲ့လွန်ကျူးတဲ့အမျိုးတွေဖြစ်တယ်။နော်ပြီးတော့သူတို့ရဲ့အမျိုးကလူတွေကနှက်ပူဇော်ကြတယ်။အဲ့ဒီလိုမျိုးကိုးကွယ်မှုမှားယွင်းတဲ့နိုင်ငံလာတဲ့အမျိုးသမီးတယောက်။အဲ့ဒီသူတနည်းကြတော့နော်မီရဲ့သားတွေနဲ့သူကအကြောင်းပါတယ်။နော်မီကတော့ Ithrila မျိုးသားတယောက်ဖြစ်တယ်။နော်အဲ့တော့သူ့ရဲ့အမျိုးသူ့ရဲ့သားတွေနဲ့ရူတာလက်ထပ်ပြီးတဲ့အခါမှာသူ့ရဲ့သားနဲ့လက်ထပ်ပြီးပေမဲ့လေသူ့ယောက်ျားဆုံးသွားတယ်ရူတာရဲ့ယောက်ျားဆုံးသွားတဲ့အခါမှာဖြစ်ချင်တော့နောမီရဲ့ယောက်ျားလည်းဆုံးတယ်နောမီသားဖြစ်တဲ့ရူတာရဲ့ခင်ပွန်းတယ်လည်းဆုံးတယ်အဲ့တော့ဆုံးရှုံးမှုတွေအများကြီးကြားထဲမှာမုန်ဆိုးမှဖြစ်လာတယ်ရူတာရူတာဟာအတိတ်ကမှားယွင်းခဲ့တဲ့ကိုယ်ဝယ်မှုမှားယွင်းခြင်းတွေလည်းရှိရဲ့ရူတာဟာအခုလက်ရှိမှာလဲဖြစ်နိုင်တဲ့မောဘအမျိုးသားတွေဖြစ်တဲ့အတွက်ဖခင်လိုတော့မသိဘူးလေဖခင်လိုတော့မသိတဲ့အတွက်ကြောင့်သူလှုပ်ချင်တာတွေလှုပ်ခဲ့တာလဲဖြစ်ကောင်းဖြစ်နိုင်တယ်လှုပ်ခဲ့တာလှုပ်ချင်တာတွေလှုပ်နေတာလဲဖြစ်ကောင်းဖြစ်နိုင်တယ်ပြီးတော့သူ့မှာဝင်းနေစရာတွေကလည်းအရင်များတယ်ယောက်ျားဆုံးသွားတယ်ဆိုတဲ့အရာသူတို့ကဒါဆုံးရှုံးမှုကြီးတစ်ခုဖြစ်တယ်အထီးကျန်မှုတွေသူခံစားရမှာပဲသူထဲထဲမှာမကျေနပ်ချက်တွေလည်းရှိရင်ရှိမှာပဲဘာဖြစ်လို့ဖခင်နော်ကျမယောက်ျားဆိုးဆိုးခေါ်ရတာလဲမကျေနပ်ချက်တွေရှိမှာပဲစိတ်မကောင်းတဲ့ຢာတွေလည်းရှိမှာပဲမတရားမှုတွေလည်းသူ့တတ်တာတွေမှာရှိနေမှာပဲစဉ်းစားကြည့်ပါဒီအမျိုးသမီးဟာဘလောက်တောင်မှဆိုးရွားတဲ့ဘဝအခြေအနေထဲမှာရောက်နေမလဲဆိုတာမြင်အောင်ကြည့်ပါဒါမဲ့ရူတာသူ့ဘဝအဲ့ဒီလိုမျိုးစပါမိ။သူ့ရဲ့ဘဝဟာအဲ့ဒီလိုမျိုးအခြေအနေမှာရှိနေပေမဲ့ကျမတို့တော်တော်များများလဲအဲ့လိုအခြေအနေမှာရှိနေတယ်။အပြစ်တွေလုံးမိနေတယ်။အမားတွေကိုလုံးပြီးရင်လုံးမိနေတယ်။မတိပဲနဲ့လုံးမိတာတော့လည်းကောင်း၊တိလျက်နဲ့လုံးမိမိတာတော့လည်းကောင်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါမို့ရူတာလိုပဲဆုံးရှုံးမှုတွေကြုံတွေ့နေရတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။ခြေရတဲ့သူတွေဆုံးရှုံးသွားတဲ့ချိန်ဒီမှာရောက်နေတာလေဖြစ်ကောင်းဖြစ်နိုင်တယ်အလုပ်တွေဆုံးရှုံးတာလားတမမွေကိုရဲ့နော်စိတ်ခါတွေဂုံတိတ်ခါတွေအဆက်တွေဆုံးရှုံးသွားတာလားငွေကြေးတွေဆုံးရှုံးသွားတာလားဘာတွေတင်ဆုံးရှုံးနေရလဲတင်ပွားသက်သာအရန်ဆိုးတဲ့ချိန်ဒီမှာရောက်နေတာဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒီကနေပြီးတော့ကြည့်လိုက်မယ်ဆိုရင်ပိုပြီးဆိုးတဲ့ချိန်တွေကိုပဲဥတီနေတယ်လို့ခံစားနေရသလားရူတာလည်းဒီလိုပဲသူဒီတိုင်းဆက်သွားရင်သူ့ဘဝပုံဆိုးဖို့ရန်အတွက်ပဲရှိရဲ့အဲ့ဒီမောဘပြည်မှာသူဆက်နေမယ်ဆိုရင်သူ့အတွက်အခြေအနေကပုံဆိုးလာဖို့ရန်အတွက်ပဲရှိရဲ့အဲ့ဒီမောဘပြည်လူတွေအားလုံးကလည်းပြောရမယ်ဆိုလို့ရှိရင်တညီတညွတ်ထဲလမ်းလွဲနေကြတဲ့လူတွေဖြစ်တယ်အပြစ်ကိုအားလုံးတူတူလုပ်နေကြတဲ့လူတွေကြီးပဲအသူသိတယ်ဒီမှာသူဆက်နေမယ်ဆိုရင်သူဒီအခြေအနေမှာပဲဆက်ပြီးတော့မွေ့လျော်မယ်ဆိုရင်ဘဝကိုလက်လျှော့ပြီးတော့အပြောင်းလဲမလုပ်ဖဲနဲ့ဒီတိုင်းပဲသူဆက်နေမယ်ဆိုရင်သူ့ရဲ့ဘဝပို့ပြီးထူးခြားလာမှာမဟုတ်အရုဒာဘာလုပ်လဲဆိုတော့သူ့ရဲ့ဘဝအတွက်အပြောင်းအလဲလုပ်ဖို့ရန်သူဆုံးဖြတ်တယ်အာမင်ဒီနေ့မှာညီကိုမောင်တို့တို့လည်းကျွန်မအားပေးခြင်းနဲ့သင်ရဲ့ဘဝအတွက်အပြောင်းလဲလုပ်ဖို့ရန်အတွက်ယနေ့ဆုံးဖြတ်ပါသင်ဘဝဟာဒီတိုင်းပဲဆက်သွားစရာမလိုပါဘူးသင်ဘဝဟာဒီတိုင်းပဲဆက်ဖြစ်နေစရာမလိုပါဘူးသင်ပြောင်းလဲလုပ်လို့ရဆိုရင်ဖယားသခင်ရဲ့ဝိညာဉ်တော်ကတင့်ကိုမားစားပေးမှာဖြစ်တယ်။ရူတာတပားအမျိုးသမီးတယောက်ပါ။ယုံကြည်သူလည်းမဟုတ်ပါဘူး။ဖယားလူတော်မဟုတ်ပါဘူး။ဒါပေမဲ့သူဟာအပြောင်းလဲလုပ်ဖို့ရန်ဆုံးဖြတ်တဲ့အခါဖယားသခင်ထံကိုချင်းကပ်ဖို့ရန်အတွက်သူဆုံးဖြတ်တဲ့အခါဖယားသခင်ကသူ့ကိုမားစားကူညီပေးတာဖြစ်တယ်။ဒီနေ့တင့်ကိုလည်းပဲသင်ပြန်ပြီးတော့ဖယားခင်ထံလှည့်ခြင်းနဲ့အပြစ်တွေကနေပြီးတော့နောင်တရပြီးဖယားထံပြန်လှည့်ခြင်းနဲ့ဖယားတကယ်အလုပ်လုပ်တဲ့ရပြန်လဲပြီးတော့ခံယူခြင်းဆိုဖယားတကယ်တင့်ကိုကူညီမားစားပေးမှာဖြစ်တယ်။ဟာလေလုယာအာမင်အရူတာကရွေးချယ်တယ်ရူတာရွေးချယ်တယ်ငါ
ဖျားရဲ့ကောင်းကြီးနဲ့ပြည့်တဲ့ဘဝအတ္တတာမှာပဲငါရှောက်လှမ်းတော့မယ်ငါအမင်္ဂလာဘဝတွေကနေပြီးတော့ထွက်လာမယ်ဟာလေလုယာအာမင်ဘယ်နေ့ကဒီနေ့ဆုံးဖြတ်ထားလဲငါအမင်္ဂလာဘဝတွေမှာငါဆက်မတော်တော့ကိုကိုဒီနေ့ကိုဖေးအချိန်နေမှာရောက်နေတယ်ဆိုတာသိဖို့လေနံပါတ်1လိုပါတယ်နံပါတ်2အနေနဲ့တော့အတိယုံနဲ့လေမလုံလောက်သေးပါဘူးအဲ့ဒီအချိန်တွေကနေပြီးတော့လက်ပြန်တက်ဖို့ရန်အတွက်လေ
Cuma di korau gua mesum biasa ini, korau sura garo, nomi upiora pade, nomi ya pure, ngah cuy mari, ngah kucing ma, unebi, minu tapi pesi ya talem siro, ngah taria, ngah somno abi, ero cuy mana yang si bare, ora paye rutai, minu ne yang slow, tipi ma be negero, minu iya kau gua gede payari, gua piami kau gua ro, ngah garo piano me, beli mio ngah piano me. Alam itu pure kama, orang pagaro, nomi gun, nami, nusa pure piantu aduar. Tapi rudaaro, sompiade, ngan nomi na gulai me, ngan nomi e paya ngan kogue me, ngan nomi e paya pire kaumji ngan kanyu me. Paya dekeng ha, atasne so ngan yone, nomi ne tu tu nere kama nomi ne, no tu e kemonde ne, tu tu kogue rari tu mienbure. Tu yap jaya, no piah, thara piah, kau gue yari tu cuy pule, thara piah, kau mian desa tu nian cuy pule, eri yari gue tu lemah lelai do, tu pian biro ayam bawa hawne, tu pian matuaro, ayam bawa hawno ngaro, tu no youtube gue kau gue, net gue kau gue, piah macai de, alau de gue lop biro tu negere, eri bawa haw tu pian matuaro. Nomi na gue tu life hoyan tu sompi cah cahalai de, Hallelujah, bahagia lezoye. Now todo malai pepian doa si jengah mabiuane. Koro tuale ya tu cuma life bami, koro eli ya yana cuma ibami, koro miao di cuma miao, koro payah di cuma payah pibazi, Hallelujah. Ni gue malu di mal ruta piore segali te kaune. Now todo malai pepian doa si jengah mabiuane. Tapi apa hale? I am not going back. Ngapian matuaro bu, cuma pian matuaro bu lo pion ni lah pade. Nau tu tu malai pe, pian tuas je jeng ame piuban eh. Pion cuma ni tu pion pian tuas je jeng ame piuban eh. Cuma ame pian abu, cuma ame pian abu. Bego le, ayen bawa hau ne cuma rum pian abu. Ajam lo cuma piora, cuma rum bawa aku pion ni. Apian le lucu ne, cuma rum layau pion le lucu ne so, cuma rum adeg ne cuma rum satu pihak puyan rum lure. Ate ye lwa mo mu dai me jima ro sat tuwa me suye. Jima ro ye la ya bero ma piang le ma ma ho. Ero ruta song pia de jima piang ma tuwa ro. Ayin bawa hang wo jima piang ma tuwa ro wo. Ayin dong ga lo ke re ayari piang ma lo dong. Ame. Tabo a ro tu ha ayin dong ga so ke ba re. Aku la shi le so ni ba re. Dabe me. Eri ayari alung itu sungguh api do, tu payah pide kaumjina gue layro me. Hallelujah, amen. Ho de ayenong aro payah masangga pu, tapi macam aku payah sangga de itu pichane. Ayenong aro payah kau gue de itu mahu pu, tapi aku payah kau gue de itu pichane. Ayenong aro cuma soyan de de puban de de, tapi aku aro payah pide nyeng de chane we tuar de itu pichane. Ho ayenong aro cuma si kami si pu, cuma lucina lu de, kau se Kupau terlalu lalu deh. Tapi memang aku ro, payah dek ini, ader masih kene, payah dek ini cincar deh dupi me. Season ini sihir lalu deh apa la? Aku jono ini cuma ada tapis cene. Hallelujah. Hau deh, ini nongar loka yari nebe cuma cincong ke deh. Tapi aku ro, payah dek ini we cuma pobi ro cincu jene lu pioni rapi deh. Ame, mesuai ini nongar yari ga tenggo selebi ro cung nam taji macam mana? Ayen orang tene aku ten tu zia jam si bau, aku tene menepian tene tu zia jam si bau, tene apa ya bego le me soye, ruda lo be sompia me, I am not going back, ngapian matuaro bulu sompia de soye, payat ke ngap tengo, eri cini de ma, sisa naga ma, apian le eri low nine poyan dua, masa bi ma piade, ruda piori segali te kau ne, bahpio le so, koro tuale ya tu cuma lay ba me. Koro tuale ya tu cuma lay babi so ya deh bea bale. Yesus koro tuare ni arai macam asih me. Tapi orang cuma adika cium nam thare ya cuma makanau.
Jamaru Lure Mia Miazwagali, a day yet chonam tare a yaru canija. Go shis at Tuame, Yeshu Corena Gumalina in a pajang lace or a take a thro chinam talo pite. Rutale, moba pieto chinam tare. Dabeme to sompiate. Nomi toare nea dying on a lime. Jamarule, Yeshu toare nea dying on a lime, lo sompia chachabu lure. Mesidilla, a chodo lure, Pierre can tell a young lady look kindly. Pierre can tell a young lady look kind with him a lochim. A brule, a cuniam, a yan a taja dwallo. A cuniam a simpy dwabby. Comfortable pit dwabby. A pammy Pierre can tell you, no, you have to move. You have to move your course. Then ye lie out, piamo yan to a lure. Then direction piamo lure. Namin or dinia machine is agent, I'm a hodo. Hold it, the chain no longer on a meal, dima shibu yan drop yore. The me a cuche, my mamma sapiro she's agent, I'm more. Now the nea meal, a piamo yan drop yore. Dabi mele, jamaruga. ကိုရောတွားလေရရအောင်ကျွန်တော်တို့သွားမယ်။ဟာလေလုယာကျွန်မနဲ့တူဝင်ခံပါကိုရောတွားလေရရအောင်ကျွန်တော်တို့သွားမယ်။ကိုရောမလေးရှားကိုတွားရဲဆိုကျွန်တော်တို့သွားမယ်။ကိုရောဘေးနိုင်ငံကိုတွားတော့ကျွန်တော်တို့သွားမယ်။ကိုရောဘေးနီးယားကိုခေါ်လဲ။ကိုရောဘေးနီးယားမှာကျွန်တော်ကိုရှေ့စေချင်လဲ။ကိုရောတွားတဲ့နေရာတိုင်းကိုကျွန်တော်တို့သွားမယ်။ကိုရောပြောစေချင်တာတွေအားလုံးကိုကျွန်တော်ပြောမယ်။ကျွန်မတို့ရဲ့တ
စင်ပြေတက်တောင်းတက်တာဖြစ်တဲ့နေရာကိုပြန်သွားမှာမဟုတ်ဘူးကျွန်တော်ကျမကြိုက်တဲ့နေရာကိုပြန်သွားမှာမဟုတ်ဘူးကျွန်တော်ကျမရဲ့အမျိုးတွေရှိတဲ့နေရာကိုပြန်သွားမှာမဟုတ်ဘူးအချို့လူတွေအဲ့ဒါကြားဖို့လိုတယ်ဘာကြောင့်လဲဆိုအချို့လူတွေကကိုယ်အမျိုးရှိတဲ့နေရာကိုပဲသွားချင်တဲ့သဘောရှိတယ်ဖခင်ကကျမတို့ဘယ်လိုမျိုးမသွားခိုင်းတခါလေးမှအာဗြဟံလိုမျိုးပြောတတ်တယ်သင်နေရာအမျိုးသားချင်းပေါ့ဖို့များတွေကထွက်လာခဲ့လို့လေတခါတလေမှသင်ကိုပြောတတ်တယ်ဟာလေလုယာချို့လူတွေကိုယ့်ရဲ့အသက်တာမှာကိုနဲ့ခင်မင်းရကိုနဲ့ယဉ်နေတဲ့သူတွေနားမှာပဲနေချင်ပြီဖခင်သခင်တွားခိုင်းတဲ့နေအောင်မတွားနိုင်တော့တဲ့အထိကျမတို့တွေကအသက်တာဖြစ်နေလို့မရအောင်ဖခင်သခင်ကျမတို့ကိုအဲ့ဒီလိုမျိုးခြေအနေမှာဘလို့ဖြစ်လို့မှန်ကန်တဲ့ direction ကိုပို့ပေးလို့ရမှာလဲကျမတို့တွေရဲ့တနေအောင်ဆွဲလန်းနေဖခင်ပို့ပေးခြင်းနဲ့လာရအောင်ကျမတို့မတွားနိုင်မှုဖြစ်တယ်ဒီလိုပြောတဲ့အခါနေအောင်ပဲကျမမူတည်ပြီးပြောနေတာမဟုတ်ပါဘဝရဲ့အသက်တိုင်းခန္ဓာတိုင်းကိုပြောနေတာဖြစ်တယ်ဘဝရဲ့အသက်တိုင်းခန္ဓာတိုင်းမှာဖခင်တွားစေခြင်းနဲ့နေအောင်ကျမတို့တွားဖို့ရန်အတွက်လိုတယ်Hallelujah. Amen. ဆက်ပြီးတော့ပြောရဲကိုတော့အိတ်လေးရရနိုင်ကျမအိတ်ပါမိ။တဘောကပါလေ။အိတ်တယ်ဆိုတဲ့အခါမှာရစ်တဲ့နဲ့နေအောင်ပြောတာဖြစ်တယ်။ကျမတို့တက်တာမှာဖခင်ကကျမတို့ကိုဘေးနေရာတွေမှာအခြေချခိုင်းလေ။ဘေးနေရာတွေမှာကျမတို့ကိုစတဲ့ချခိုင်းလေ။အဲ့ဒီနေရာမှာကျမတို့ချဖို့ရန်အတွက်လိုတယ်။ Amen. Hallelujah. အချို့လူတွေဖခင်ကသင်ကိုအနားယူခိုင်းတဲ့ချိန်တွေရှိတယ်။ဒါပေမဲ့လည်းအနားမယူ။ကိုရောကျွန်တော်ကျမလှုပ်ချင်တယ်။မဟုတ်ဘူး။ Ruth ကိုယ်တော့အိတ်လေးရမှာကျွန်တော်အိတ်ပါမယ်ကျမတို့ရဲ့အသက်တာဖခင်ကိုကြည်ပြီးတော့ကျမတို့အသက်ရှင်ရမှာဖြစ်တယ်ဖခင်သွားတဲ့အချိန်မှာသွားပြီးဖခင်ရက်တဲ့အချိန်မှာရက်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာရက်တယ်လို့ပြောတဲ့အခါမှာဖခင်ဘာမှမလုပ်ဖဲနဲ့နေမှာမဟုတ်ပါဘူး patiently တီးခံစွာနဲ့ကျမတို့စောင့်ဖို့ရန်အတွက်ဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာနောက်ကိုတော့အမျိုးစီကျမအမျိုးတနည်းအားဖြင့်ပြောမယ်ဆိုရင်ရူတာကျမရဲ့အမျိုးမောဘအမျိုးတွေကကျမအမျိုးလို့သူမပြောတော့ဘူးနော်မီကိုရောရဲ့အမျိုးကကျမမျိုးအီထရီလာလူတွေကကျမအမျိုးပါကျမတို့လည်းယေရှုကိုပြောဖို့လို့ကိုရောချစ်တဲ့လူတွေကကျမချစ်တဲ့လူတွေဖြစ်တယ်ကိုရောပေါင်းသင်းစေတဲ့လူတွေကကျမချစ်တဲ့လူတွေဖြစ်တယ်ကိုရောမိတ်ဆွေကကျမမိတ်ဆွေကိုရောရဲ့သားသမီးတွေကကျမရဲ့ညီကိုမောင်နှမတွေဖြစ်တယ်။ကျမတို့ပြောနိုင်ဖို့လိုတယ်။မဟုတ်ဖ ೇನೆ ဟိုလိုပဲကျမချစ်မယ်။ဒီလိုတော့မချစ်နိုင်။ तू อ่ะရန်ဆိုးတယ်။ तू อ่ะမကောင်းဘူး။ तू ကျွန်တော်နဲ့တိုက်မတူဘူး။ကျမတို့ပြောဖို့မဟုတ်။ရူတာ
အကယ်လို့များဇာတိစိတ်ရှိရဆိုတကယ်တော့သူ့အမျိုးကမောပါအမျိုးဣသရေလအမျိုးတွေမဟုတ်ဘူးဒါပေမဲ့သူကပြောတယ်မဟုတ်ကိုရောအမျိုးကကျမအမျိုးကိုရောပေးတဲ့လူနဲ့ကျမရှေ့ဆက်ရှောက်မယ်ပြောပါကိုရောပေးတဲ့လူနဲ့ကျမရှေ့ဆက်ရှောက်မယ်ဟာလေလုယာမဟုတ်တခါလီမှာကျမတို့ကဖျားမပေးတဲ့လူတွေနဲ့ဖျားမပေးတဲ့လူတွေကိုအရန်တန်းတာဖျားပေးတဲ့လူတွေကိုကြတော့မထီမဲ့မြင်ပြုတ်ဘူးအာရေးမကြည့်ပါ แต่มุมชีอุทาหมอบุพยาเป้ได้ลูกฤเนี่ยชี้เสชออกมาพยาเป้ได้มิตรสู้ဝင်เนี่ยพยาเป้ได้เมษွေတယ်พยาเป้ได้ลุผ่อซောင်းဖတ်တယ်အဲ့ဒီလူတွေเนี่ยသင်ရှေ့ဆက်ရှောက်ออกมาဖြစ်တယ်ဝင်ခံနိုင်ဖို့တော့ဘုရားခင်မစားပါစေရူတာဝင်ခံတယ်လို့သင်ဝင်ခံမယ်ဆိုရင်သင်ရဲ့ကောင်းကြီးမင်္ဂလာပြောင်းလဲလာလိမ့်မယ်အာမင်ရူတာပြောတဲ့ဘဝပါလဲ Nomi tuare direction hema tu shi ni me. Tere baniyao ka phaya dekhin tuare direction hema shi ni me le. Phaya dekhin tuame uti ya la ya re ma baniyao ka shi ni me le. Hallelujah. Chuma garu phaya dekhin tuare la ya re ma shi chene. Abro le so era ha phaya ye aloro re ma shi ni jim chede. Era ka phaya dekhin ye agency ro re ma shi ni jim chede. Chuma ru ye tata ko alo ne ko tuwa bo yandra phaya kho thara mo. Chuma ru wo phaya ka tu ye aloro ne agency ro re ma ata shimbo yandra kho thara ap chede. Hallelujah. Amen. God's direction ne ma tu twa bo song phyet de. Atay ka ajin jan pyu mu re a long wo tu tha ke bo yan dwa song phyet de. Hallelujah. Le juma ro ye atat da phaya thakin twa se chin ne niya phaya thakin ne khai ne niya phaya thakin paung tin khai ne lu phaya thakin go be ko kwe bi juma ro twa bo yan dwa phyet de. Hallelujah. Hallelujah. Phaya thakin ga a mu atat pyu chin ne. Phaya thakin ga juma ro ye atat da re ma tu po pe chin ne direction ရှိ ye laya ရှိ ye ဖျားသခင်ပို့ပေးခြင်းနဲ့ laya တွေကိုကျမတို့ရောက်ဖို့ရန်အတွက်အတိတ်ကအမှုတွေကိုကျမတို့မေးဖို့ရန်အတွက်လိုတယ်ဒါကြောင့်မလို့ဟေရှာ58ကိုမှဒီလိုပြောတယ်ဖြစ်ဖို့သောအမှုတွေကိုမအောင်မေးကြနဲ့ရှေးကာလကြီးအရာတို့ကိုပမာဏမပြုတ်ကြနဲ့ဘာကြောင့်မလို့ဖြစ်ဖို့သောအမှုတွေကိုမေးရမှာလဲဘာဖြစ်လို့အရာတွေကိုလစ်လျူရှုလိုက်ရမှာလဲပမာဏမပြုတ်နဲ့လို့ပြောရခါမှာတတိမရနဲ့လို့ပြောတာနဲ့အတူတူပဲအဲ့ဒါတွေကိုအရင် အာယဝမ်းမြောက်ပြီးတော့မနေနဲ့ဖခင်ကအမှုတက်ကိုပြုတ်မယ်ဟာလေလုယာဖခင်ကအမှုတက်ကိုပြုတ်ဖို့ရန်အတွက်ကျမတို့ကိုချိန်းလုပ်ခိုင်းတယ်အဲ့ဒီခါမှာကျမတို့ချိန်းလုပ်ဖို့အတွက်အတိတ်ကိုပဲလွန်းစွန့နေလို့မရတော့အမှုတက်ကိုငါပြုတ်မယ်ယခုပေါ်လာလိမ့်မယ်တင်းတို့ဒီအမှန်သိမြင်ရကြလိမ့်မယ်အကယ်စင်စစ်တောနိုင်လန်းကိုလကောက်လွင်မြင်လိုက်စီးသောရေကိုလကောက်ငါဖန်ဆင်းမယ်အာမင်ဖခင်ကအမှ
shout queen yam lazy. A day go made it do regab a shout queen yam up today. A chua, a dilanale, a yenonga lanle mahobu, a dilangale, a yenonga ponzanle mahobu so pido jimiani in a jank came a lurishi. Come on, Mizui, my jank was in there. Your mouth piat get a mute go puchene. Are you ready? They ascend them pibilla. Tomorrow at the da, a tipian like pubian boy and ascend them pibilla. A churia mahobu. Tomorrow, go yet. All mindset him up in the needy. A day hung a twig of hung bones and hung a bejmaruha. Bien nijin did it. Come on, come out. Twalaba. At tomorrow, near the go pia can be on kaimi pede. Ruta lobe, guro, jama di mammy kero. Jama pia can gongji belo yare boire dome. Pia y brainian and sign a lujma pitchene. Ruta lumi sompia kere toja. They gave it to a puama. Tuha, gongji canzare, mute media pillare. Yeshu Christ ရဲ့ pseudo-rosen murosen ဇေစရာထဲမှာ ပါ ခွင့် ရတဲ့သူ ဖြစ် လာတယ်. တကယ်ကို ဒါဝိဒ် မင်းကြီး ရဲ့ အဘေး တော် ဖြစ် လာတယ်. သူ ထဲက နေ ပြီး ကောင်းကြီး မင်္ဂလာ တွေ များစွာ မွေး လာတာ ဖြစ် တယ်. သူ ဟာ ကောင်းကြီး ခံစား ရသော အမျိုးသမီး ဖြစ် လာတယ်. ဆင်းရဲ ပြီး တော့ ဒုက္ခ ရောက် ပြီး ငတ်မုတ် ခေါင်းပါး ခြင်း တွေ ဂျုံ နေ ရတဲ့ မုတ်ဆိုးမ ဘဝ က နေ ပြီး ဖျား သခင် ကောင်းကြီး ပေး ခြင်း ခံ ရတဲ့ Itrila nanga ye a chan da zon poko ye zani de pilare. Hallelujah. Amen. Jue ware gongji minglare kanzayare. Bain sai murim nyaza tu ye boada dare yaulare. Kanabain saya gongji da maga winye ye a gongji minglare kanzayare. Tara piao gogwe queen ya biro. Tara piae jimare a chansi de ma bawin queen yare du pilare. Bajangle zoro tu ye laya go piang lai puyan do son pialo pita. Tini piang lai po yano jumar song pia yao. Piang mo yano song pia yao. Hallelujah. Amen. Di de ma be nga sam ni ro. Di chi ni ro be nga sap bi ro. Ni dwa bi ro ni ra be pi pi. Wan miao bi ro ni ra be pi pi.
ငါစက်မနေတော့ငါဖရာသခင်သွားစီခြင်းလေလမ်းကိုငါပြုတ်ပြင်ပြောင်းလိုက်မယ်ကျမတို့ပြောတဲ့အခါအကုန်လုံးဤသင်ပြောင်းမှုလို့ရဖြစ်ချင်မှလည်းဖြစ်လိမ့်မယ်နင်းနေစီသင်ပြောင်းမှုရံတော့လို့ရအချို့အရာတွေသင်ဘဝမှာဖရာနဲ့မမှန်တဲ့အရာတွေပြန်လဲပြီးတော့ပြုတ်ပြင်ပါအာမင်အချို့အရာတွေသင်ဘဝမှာဖရာသခင်မနှစ်သက်ဖူးစွာတည်တဲ့အရာတွေ ပြန်လဲပြီးတော့ပြုတ်ပြင်ပါအဲ့ဒီသေးသေးလေးကိုသင်ပြင်ခြင်းကအများကြီးကောင်းကြီးရသွားစေရူတာချက်ချင်းအပြောင်းလဲကြီးလောက်ခဲ့တာမဟုတ်ပါသူလုပ်တဲ့အရာကနောမီနဲ့လိုက်သွားခြင်းပဲဖြစ်တယ်တဆင့်ချင်းစီပဲသူပြောင်းလဲတာတဆင့်ချင်းစီနောမီနာကိုသူလိုက်တယ်ပထမဦးဆုံးနောမီနဲ့တူတူနေရာပြောင်းတယ်နိုင်ငံပြောင်းတယ်ဘက်လင်မျိုးကိုသူသွားတယ်အဲ့ဒီမှာရောက်တဲ့ခါမှလည်းသူအများကြီးထူးထူးခြားခြားတွေသ
Jumaru low light a pian late the daily to kuha. Jimare impact it. Jumaru boire ma yaula zimeswa. Jumaru matina mpire. Lazamlo koye at the dama, payaye, lurone, menire, aya. The daily repubusi. Jumaru pubium more lure. Pian le boyandro lure. Amen. Hallelujah. Lumidiga credo night chili at the pubian other wapsi. Hound do yaru di pian le, cut they no yaru di at the pijavi. Payad king at tema at the pipoyandra. Payad king lushi. And yet, a hound will be Jamaru net the day to Pibas in it. Amen. Do the idea of Garo, Jamaru Chanzarima, Yongji Jin Park and Pede, Abraham Jan Pede, Abraham Jan and Ibrahiman Lila Dwajane, Gabaljan Kanin Nasatima, Gabaljan Kanin Nasat and Elian is Salima. The Jan Yaga, they could say with Azia Gangle, Yongji Jin Park in Lupure Luia. Belumu to Wama. A young lady pipoyan to a genja kedale. A young lady pipoyan and to a barry to some pitcher chaya the lee. So are you tomorrow to the guaji doya? Amen. Okay, Jamane to paya. Payad game ma taro moody die. Abraham the shayam yaldo ni night. Da is a go. A yam tialli mingala billy. Da is a go miado ka Abraham the at the dia shidri. Saragale ngayi yado a quint. Payad can be ro movie. Idrin ujado do a pound of the nane to jijali me who ye laga. Sara di, tao no tai lame who Abraham a bedu a bedu pioya the knee. To the at the jidoka, nadi tao pwami me who ye laga soli. Totanga is at the jiboy no ne guali. No guado nina abrandi, pue ji lowly. Idrila amuda hagarare. Ego do amuda hagarare. Abraham yado tadi. Say ye di go Sara mille. Ichumai tadi, cheno ita, isn't it too? A muima canyau Abraham asoli. Abraham dile, mimita pietojan, to a mo alone catti hutinli. Do yarin piakinga, totung and net, thank you madam, e a mu catti hu matine. Sara pioli aya, and I twist the gago natanglo. A jamuga, isn't like that, thing a mu ti lamey. Jumai tadi, thing a mu pietojan, to gole, lumio piesemi hu, Abraham a menomi. Abraham di, nanesso tavi, mone yebu, you the pin, hagrap a conai jambile. Tung ego, ibe, jumau, lulite, to the let to abbe, bereshiba, don't I lele liane. Hallelujah, amen. Erodima, Yongji Jin Park in Pede, Abraham, jam miare, but a mouse on tomorrow miare, a pipia garo, Abraham, tu ye tago, sheam yaw de name, a ye piali mingala, be jim pede. Er a ye piali mingala, suraga, palais, we do a canna go yet say bind the cool, pet out chim pede. A piro, any lumu, a ye piali jim up here, payane. Abraham, Abraham, Yosa dinida, her brain in poetry, and shed it. Dee ye bialis and mingle aha. The name, ye shoo crap up in tomorrow, poem a brain in or bones on it, brain in the coop your bar. No, or it came out. Ye bia legion up at the twalare, a ye bia legion up the twalare at the at the name, ye shoo crito at the canjun up the don't allow me at the wheel bones on up shed it. Ame, da bones on jet the correct, pibare. Bibi zone brain on my whole debu, Tabi me, Eddie Kimma, Piada can a lune puere, brain bones and a coupide. Ero Itrila a muha, the Nija Lushin is a tegan in Muipala me, the Nija Lushin is a ha, Abraham Munwe, Usan a pagin GTA Pilame, Piai Lumiogo, Eddie Tegan in Piaga, Bo Trusty Miss with Cadido, Abraham a tibi da pide. I may say, Dimajamaru Chichi de Kama, Abraham Tuetago, Shayam Yavre Nima
เยียบยาลิมิงลาไปเลยตอนนี้อาเป็นแบบว่าเชี่ยเมียวเรนี่สอตัวเลี้ยวซ้อบาร์เลยแล้วไม่พยายามกันตั้งสูเรียพี่เด็กตัวตัวฮะเช็ดเช่อเปียวในโลกเดย์ตรงตะคุ่พี่เปียวลาเรค่ะเช็ดเช่โลกเดย์สอจมารู้ด้วยอ่ะทำไมแม่อ้อนเสียกังสวาเวอ๋ออาเรนแต่ดามาเช็ดเช่มาลงไหนเนี่ยอ่ะชูตะคุ่ชีนี่เลยสอจมารู้เนี่ยอ่ะแล้วบาลีสูรอตีเลจ่ายอตุตาอิสระกาอิสระกาปัทมารู้ส่งเชี่ยเนี่ยมาเยียบยาลิมิงลาไปจนขยันเลย ปีเลปีอ่ะนู่กว่าเลยเชนู่กว่าเราปนันนี่เลยเราจะมารู้มั้ยที่บูดามเมติจาราโรนี่เนี่ยเงี้ยเราจาริมาชีเรสว่าจะมารู้ด้วยอ่ะไอ้เนี่ยเงี้ยจับีเรค่ะนู่กว่าเรนี่มาอาเบรฮังอาเร่ป่วยจีโลเดนอ๋อยันจีมาเร่ป่วยพี่เร่ตรีสันนี่เลยมีไอ้ตะลูเร่เลยมีไอ้เพคโคปีรถตู้ป่วยขันจาร์ไอ้นี่เนี่ยมาเลยมีอะไรจีเจสกามยาโร่เร่ อาเบรนเนตุเฮไม่มาซาร่าเนสกามยาบ้าจังเลยสุลูชิอิชเมลากะอิซะกูเซย์ดาวมีเนตัวจังเอริกามาซาร่าพี่เร่อิชเมลาโกมอนโตวามีงั้นจะมาเอต้าอิซะเนตุดูอิชเมลาฮะอโมยมาแข่งยาบุยังพี่โอเซียกาวเนปวยอะไรอ๋อปวยยงตรงอาพี่ตัวเอล่ะ เปล่าที่ตัวเรื่องตรงนั้นเพียงเลยสุพยายามเส้นจวาลาเลยเนาะเย่เวลาอยู่มึงก็ไอ้แค่มาเย่ไม่ใช่หรอกพยายามเข็นกูรันจวาลาเลยฮาเลลูยาแล้วแบบเอ็มมาเอ็มมาพี่เรียกอับราฮัมกับบาบิมโยเลยสุลูชันเลยไอ้เอ็มมูมาไอ้ยังคัดเดอเอ็มมูเบ็ดอิชเมลากูสมเดียเมอเอ็มมูฮะอับราฮัมจะไอ้ยังคัดเดอเอ็มมูพี่เนี่ยบ้าจังเลย อิชเมลาฮะอับราฮัมเอ้กูเรียกทัลลาร์ดูพี่เด็ดจ้ะตอนนี้อาเป็นแบบนี้สูอับราฮัมเอ้ตาพี่เนี่ยเด็ดจ้ะซาร่าเนี่ยยาร์ได้ตาร์มบูฮากราสูเร่เอโกดูจอมาเดียวเนี่ยยาร์ได้ตาพี่เด็ดแต่ไม่เป็นรูปแบบพี่ตัวเอ้ตาพี่เนี่ยเด็ดจ้ะตัวสุ่มพี่พูดว่ายังขัดเด็ดที่มันจะมารู้จริงๆไหมสวยที่พี่เป็นมาอิชเมลาฮะอับราฮัมเอ้ อ่ะมาพี่เด้พยายามอีสักโอเป้เมสุเรกดีโรชีบิดาพี่ไปเลยพยายามอีสักโอเป้บิโรอีสักการ์เนบิโรลูมิโอจีพี่ลาเมสุเรกดีโรชีบิดาพี่ไปเลยจมารุยดิเรกชันชีบิดาไปจมารุยเดสตินีชีบิดาไปอเมริกาดิเรกชันเนี่ยอับราฮัมลาเวเน่มาอยู่เนี่ยลายาอุดตัวเกย์ ตัวเดียวเลยเจนซีเนี่ยตัวเกย์เราหมดตัวไม่มาเลยป่าเลยเนาะซาร่าคู่จะมาเมาท์ทูบิโอร์อะไรดงอัดปารงอัดตุเล่ป่าเลยตัวเจ้าคู่เข้ามาทำเมมเมสลูชันเนาะอับราฮัมลูมิโอเนียมายาวจารีดับพิมเมสอะไรเมียเกย์ซาลีเมียเมียเชนโซยบิโอมาอับราฮัมลูมิโอเปียมาบิโอเนาะดับพิมเมเลยตัวยศซาร่ายศเนี่ยเอาสโลงเย่พยายามปอมาตีเขมิสเซาเนี่ยเมอซามาเซาเมเน่ ฮากราเนี่ยนี่พี่รู้ตาหูจุไรเช่นพี่เด้อันนี้เอาสโลงยังอาม่าเนี่ยเอาสโลงด้วยพี่ว่าเมื่อสุดเชื่อเสียกี่สาบพี่เด้อิชเมล่าฮะอับราฮัมด้วยเอเชกเวจิมพี่เด้ออับราฮัมเย่ซาดีพี่เด้ออับราฮัมเย่อาม่าที่นี่จะมารู้บัวมาเลยจะมารู้เย่อาม่าหรือจะมารู้ตะขาดลีมาอันนี้อาม่าหรือจะมารู้สับปีรุเตยตัวจ้า บ้าจังเลยสุรางามมามีดากูง่ายเอ็บเปลี่ยนเลยง่ายเอ็บเชกเวจิโอง่ายเตะมาปอที่เราเชกเวจิโอง่ายแทนยามเองเอาไปเราอิชเมลาสุราอับราฮัมเย่กดีรอกน้องนี้สิเรดูพี่เด้อพัลลูจะมาลูกพี่เลยสุ อิสระกาเลยมวยบิชยาการนี้พี่อ๋อคุณนกว่าเรที่จามาพามาจันทร์มาพบยาเรียดคุณมั่งชีพามาพบยาลุมียาบ้าจังเลยดิล่ะอิชเมลาชีนี่ล่ะอิชเมลาชีนี่เรื่องอิชเมลาโยอิสระโยในยามสลงฮะแต่เอเนมาชีนี่เรื่องพยาเลยบ้ามาลุลุมียาไม่สิทธิ์ล่ะจะมาเรียกแต่ตาเรามาพยาสกันนามทำเช่นนี้ พี่ยายอัลลูร์เนี่ยมันยี่เรียรีลงนี่จริงเนี่ยชีเนี่ยบิดาพี่ยายนั่นที่มาเลยพี่ยายวุ่นชิดเลยพี่ยายกินจังมาโควิดน่าไล่ชิมมาเลยพี่โอนี่ลุงไม่ยากบุพเพเด
Jemurai zadiya usang ni lebuah ma tuan ni bete pakai wenyang usang lebuah le tuan jenglo, meyau. Abraham ha, tu ye ini ma be, tu ye kerirone, bete pakai kerirone go nyezere dune, adu dusi ni rapse de. Acholu le payau ayang sakat chene, tapi bete biayi ni teh ma be, payau ayang sakat chene seko nyezere ni le ayale buah le ma bete biayi ni teh si ni. Belum lama mele. Tapi direction belum piang le yang ten lama mele. Tapi layar ten belum piang le yang lama mele. Lepas ni mau. Baca mulu le setia. Piang le ni mau bu. Ada wah mew ni le ayah kat nama si ni dah bu. Cukup luri ha. Tengok piang ni masak apa yang nak mieran. Piang ni le luri si. Eh luna ten te ini ni biro. Piang di kender ten sakar ni mau so apa si ni mau. Alam juga ada cina ya. Nampi lo Ismail suraga Abraham u, cungang thare dupe de. Tugu, bangluk thare dupe de. Dasar Abraham apa tu melamun lai, tu u cina thare. Tu ye syajau cina tu u cina thare. Tu ye atema guilty pi cina guilty suah kogu abjad dince. Ngah mami de, ngah amal lomi de. Eri guilty pi cina. Tu gua cina am tahu tu dulu je deh. Apa yang cina orang lalu lama ya? Apa lo leh suci noa? Apa yang amma jang pelar itu dulu deh. Ngah amma jang, ngah tu berusun pi am leh. Ngah mami dah o. Biro Hagra ya nama uwa, bond servant lo kor. Hagra ye, loga bond servant suraga. Tapi ni apa yang biar resolution tu a? Aka jengui kambiru, asyik kene asyik kambiru mahu. Tu si mat, asyik amye asyik kaya melupir, asyik amye niya melupir. Elo cuma lo, tetamah, bahmiya dale solution. Takah dale ma, cuma lo China lai mire dure, berdure le, el luri ga. Tiada tetamah tu kebe kamji pisi le dure la, bang pisi le. Tapi betul ni tu abis orang bond lalu ni le, China am thad le. Eh bond lalu dari tu abis ego tu lupa ni le, ego tu amu tu media apa ni le, ego tu biye spirit, ego tu biye jinjan ni ni tua la dari tu pi de. Eh lu ni belum ah Abraham bond pi lu meja. Ramai di la, Abraham ayang kat de. Eh aku pebo ya, no tu dalam ayam kat eh. Eh dia ni biro tu tulah po ya, no ayam kat eh. Eh tu bawa kan ni mountau po ya, no ayam kat eh. Dekat lima cuma ru bawa malay, makau musuati deh. Tapi me, lalu lupa tak kat eh. Ti dah ni, lupa dah ni, tercah si me. Exercise lupa mesuati ye. Tapi me lupa, lupa me lupa. Cuma ini kau ni sah sahri sah mesuati ye. Tapi me lupa ini sah la. Masao, cum Abraham itu dia, di Hagrane, Ishmaelane, sini jengah tu ye Emma, amnya isu tu mupiasi. Hagra kau mesti tahu nongah le, Sarah mesti memang biure, aku Ishmaelaga, Ishmaela role, seiri le, nyaman le, naisa de, tu dia belum ada duduk halu mupiasi. Tak mele, tu dua lalu pu, tak ada. Hame, tiba apa mesui? Ni yang selong tak ini mana lumia? Ni yang selong tak ini mana? Bama tu cara apa lama mau? Entah mulu izan apa tapi lo, payah ye popi aja baru kuma mesui. Isu mele macut tua macam, izan apa tapi lo payah popi aja bama mesui. Er Sarah biolare, tu lo orang ni topu yang dia biolare. Ilu mau biar la re kama, payah korenga jua la biro tugu approve lo de. Payah korenga jua la biro Sarah ye sompi cek apa ma mende ya biro. Bajang leh suruh Sarah sompi le yang mana? Yang tiada re sompi cek terkuro pi de. Ha, ludiya gua ayah ni mount horis kaisa luar rama mahoda. Tapi me ayah tiada abe me payah kenti de. That is the way. Erah nila aman pi de. Belum ni ne ma? Kiri rone, kiri rone, ni yang saya dek, yang ada tu, ini ni ni lumia. Belum ni ni mah,
Shut out chin a confident she jing a to do nailo mea. Ero, Piad can a bure. Sara, bure a dine loba. Ishamilane hagra go me ingani piro. Pay ame. Ame. Maisi dila, tomorrow at the darima, a piano in ninjane, so a chodo yari, tomorrow pay ame. Pay ame. Tomorrow ye a tatari, a chodo lure. A chodo swellane a yari. Bari makes a swellanari shile. Payane chame unai lao, bari swellanile. A chodo lure, then bon lo tare dure. Then chinam tare lure. Abraham a chomane china, do a johnson me pidome. Then a chodo luria. When ye are machine lure, do a chinam tare. Through corn, let a little lure lo web shillar. Three appeals or three a tweak or three succum who are a little lure lo web shillar. Who are you bonding with? But do not do the hachina on tada like go go go. Abranda yan cut a de relationship go piama. Abranda yan tuzan a tutao isago. Yabialija mingla pere. Tu bam mapipu. Tu kura lebe, yabialija mingla can yure. Bam tibu. Yabialija mingla a debe a bale. Zati o pay charge and pite. The kali machumaruale. Go look at them, you go to give payan a second day come at them, you pitted. A ye be our raw, leave boy and lue be me, the gay payas a gow, a be one not how much are a cap yayo. Yeshu a chitten all of your a thing luide. Then may Yeshu a percent of po chitte, so be the gay, a loom with a my table jar cut to ab yayo. Goros a gow to know not how chinne, look pure yara luide. Dabime de ge payas the gago, a poka baby no, not how yummy. A cholurine then set the people who read chodo, then knit the day a ya chori soon came will lure lupio no, cut yayo. Erjumarua, Bada eat tonens and arima me nilo mea. Jumaru bowago payaga simma, said it. Then loaded yaria, then de gebe. Meaning she shin and low dollar. Then the gave you a just she's one day. The gay go pay out with chip your low dollar, so pay out some of it. Er, pay out the upper end to come is what the damn pay out a look kind. Pay out me. A true bit an arena in Maluna. The bit an arena when the bomb yards were piano near. The gay raw is a go. Ishmael and Yenzera, 8 day up in Macabo. Who a younger and Yenze be that? Dabbe mele, nyene yare, deep yet the nabe sem nyene yare. A kello ain't nima, Abraham a pebu, so ye. Ishamila ha, lamen nipa miazwa male, is a good nyense oma babe. The kalima chodo pietanari, a chamari, a mapieta geneja. Chamaru ye, paya the king is the gown namatam geneja. Nipomias or candy yara pit. Why, Piao, me, Vane, Kuro Pacham, Jama, de Pet and I am a luna in the alley. Pierre can be my mamma's got nam tonga. Mamma, my pieta nina. Mamma, cho ya, remember what I am, mamma, pachina. Mamma, cho, luri, remember what I am, mamma, pachina. Adam Lutru, a meal, now lazy, rapide. Never a luri and thingle, and near them up, jambiro pit and up, pissy. Ain't Emma soup, boomuri, near them pissy. Bajangles or cho luri. A chodo a yari, a chodo chinity, Jamaru Pieta, Miss Harry, Jamaru Mapieta, Kalu Pieta. Jamaru, Payago, Tide, Paya the King Ha, Jamaru go, Gaune a yago, Lanyones, while with Tide, Dabbe Mele, the Pagazadia, Namalo Yepu, Namalo Nine Boo, Kanzaja de Jamaru, Lua Moore, Missy. Jamaru Kanza Chen and Loyama Ho, Yongji Chen and Loyama Pit. Yongji Chen, Pieta ten a yari mapieta bolure. Pay shot ten a yari pay shayama pit. Abrando they cut it. Da zadi ya yala retapitedra. Mira Majamaru Zadi will pay what they cut it. Zadi a thing with any toyon dayon and let go malochum. Lulu and him to watch him. A young lady loaded come, Mira Manajemuza Jamaru Jongyara pit. ကိုယ်တိုင်လည်းနာကျင်ရတယ်ဟာဂရနဲ့သူ့ရဲ့သားလည်းနာကျင်ရမှာပဲဖြစ်တယ်ကျွန်မတင်ပါတယ်သူတို့လည်းခံစားမှာပဲငါဖေငါဘာဘလို့မောင်းထုတ်တာလဲငါခင်မွန်းတယ်ငါဘာဘလို့မောင်းထုတ်တာလဲသူတို့လည်းခံစားမှာပဲအပြောင်းလဲလုပ်တဲ့အခါမှာနှစ်ဖက်စလုံးခံစားရမှာပဲဖြစ်တယ်
Jamaru direction piamu yandra pia can tomorrow piola re kama. A nene and ya najem muri, Jamaru jongam jongyanine. I'm a messy dealer. Jamaru ain't najem mu a coon, macam muzo, the talon than canalim. Ain't najem mu go to her dine mammy yens I muzo ye. The talon matin najem yalim. Abraham. Ari Neyama to some pitcher chalide, Payako and do a pure edra, Sarah pure and Lobalo pure come out to Ishmaelago. Hagrana Ishmaelago to say Lolideka, do a nanny pay to light a kama. Izaha Payad can gongji be loyalare. Ame? Then what Payad can be a gongjiriha? A nina lima young lady. Balo delay pianile, Pablo. Jen Jani Ali, Pajam Song Ni Ali. Jamaru Tatari Macho Yari Pabu Luni de Lupia. Hallelujah, Ame. Ero Jamaru Pamiale solution. Erom you look to Abraham Pajam Catalays or to Soyene Yaga D. Ishmaelane Hagra Najamale to Soyene. Jamaru let a calico, ma ma, dang aye. A majang pillare a ya. Nga down you yame. Nga lo yame. Nga a shack wager. Down a sepido tan yame. Elemu, Pajang tin lay solution to Cadale Mali. Payana jamaru go. Lumia sechene. Payana jamaru go. Aumineta da matuazi genes of Matin pit at Lua. Po biro jamaru ari a pickle with tan da boy and resana shija. พระอาจารย์มารู้ลุ่มยอดเสียชินะแต่แม้อับราฮัมပြောတယ်ကိုရောသူတို့လည်းနာကျင်ဘုရားတည်းအာဗြဟံတို့တိတ်ခတ်တယ်ဆိုတဲ့အဲ့တော့ဘုရားခင်ဘာကြံဉာဏ်ပေးလဲဆိုတော့အာဗြဟံမြို့ငါလူမြောက်เสียชินะအာဗြဟံမြို့ငါအရှက်ကွေးခြင်းနဲ့တသက်လုံးမသွားเสียချင်အဲ့ဒီပြင်ဣဇက်ငါရဲ့မျိုးစစ်ဖြစ်တယ်ငါလူဖြစ်တယ်ဣဇက်ကဣဇက်ကနေပဲငါရဲ့အမျိုးတီးရမယ်ဣဇက်ကိုလည်းညှင်းသေးတာငါမလိုလားဘူး ไอ้ตรงงาเมียนกุญีเมมินเพนายมวยเรื่องงากุญีเมพะยะเดนบลูกุญีไปเลยဆိုလို့ရှင်อิชมีลาကိုလည်းငါလူမျိုးဖြစ်စေမယ်တဘောတော့ဘာပြောလဲဆိုဖေယမင်းပြဿနာငါလက်ထဲအပ်လိုက်ပါမင်းတို့အရင်ခတ်တဲ့ရောင်ငါလက်ထဲအပ်လိုက်ပါငါ့ကိုယုံကြည်ပါငါအိရှမေလာကိုမစွန့်ပစ်ဘူးဖြစ်တယ် ဝိဇ္ဇေတိလာတကယ်လည်းဖခင်ကမစွန့်ပစ်ဘူးအာဗြဟံအိရှမေလာကိုနော်လွတ်လိုက်တဲ့အခါမှာလမ်းမှာရေတောက်စရာမရှိတဲ့အချိန်ရောက်လာတဲ့အဲ့ဒီအခါမှာဖခင်ကကောင်းကင်တမန်နဲ့ဟာဂရနဲ့အိရှမေလာကိုတွေ့ခံတယ်ဖခင်ကအိရှမေလာကိုလည်းလူမျိုးတစ်ခုဖြစ်လာစေအိရှမေလာအမျိုးတွေကြီးမားပြီးတော့ဖခင်ခင်ဟာဒီအာဗြဟံနဲ့ထွက်လာတာဖြစ်တဲ့အတွက်သူတို့လည်းကောင်းကြီးပေးတယ်ဆိုတာကျွန်တော်တို့တ
Trust me. Ngao pay ba. Ngao sai cha ba. De kali ma jama ru tu swa ya me ya chu de ayan khat de. Tu mya le na jin ma so de. Ko le na jin ni ya de. Pyo kwe ta win lo le ko khan za de. Nga amma le nga blo lo lo myaw nai ma le lo ko ko guilty phit ni de ya le phit kaung phit nai de. Da me phaya kan pyo de. Trust me. Nga min ko ni me. Nga o yong chi ba. Nga min ko ma sa me. Tin pyaung le lo de kha ma chho lu ri na jin kaung na jin ya le me. Tin me na jin na ma ka chho lu ri le na jin le me. Ai phaya kan pyo de. Trust me. Nga o yong chi ba.จม้าพยายามมุ่งรสทางเนี่ยค่ะจม้ามีตาจุ่มเห็นโชว์เรียน่าจะยังไงจม้าตรวจการรอวันเมียวเสียพี่เป็นไหมตรวจตรวจการรอสักสักจะยังไงวันเมียวเสียมั่งหูราคาเลยไม่ยากแค่เคเรนจม้าจงยังไงตรวจจม้าเอาจีบีออกวันไม่เมียวไหนตรวจตรวจเลยงวยจีมาแค่เคเรนจม้ามุ่งรสทางนับพี่เรื่องตรวจเลยเป็นสมบัติไหนจม้าตรวจน่าจะยังไงตีไปไหมพี่อาจม้าเอาไปเลยง้าวยุ่งจีบะงาตัวรู้กางส่งเท่าแบบมาพี่เด็กงาตัวรู้จุ้ยไม่เมย์งาตัวรู้รู้อะไรอะไรอารมณ์งาปีเมย์แต่เปียงเลยรู้เลยค่ะมาอะไรน่าเจ็บไหมตัวเล่นน่าเจ็บไหมอารมณ์น่าเจ็บไหมมันลงงามันลงตัวบุลงเหี้ย
ตะแม้ตะตะลงน่ะเจียนเลยจม้าตาอเกลุทุกเมียน่ะเจียนมาโซยงาอมุรมสอนเนาะบุลุกขึ้นมั้ยซุเยจม้าบวชตะคู่ลงมาจม้านองด้ายะนี่มาဖြစ်တယ်จม้าบวชตะคู่ลงมาพญาทခင်ကိုจม้าอู้ซาไม่ไปขึ้นมีได้อะอย่าด้วยจม้านองด้ายะนี่ยะเลยมั้ยเมษွေตีล่ะพญาก็จม้ารู้กูเป็ดตาปูยันด้วยตองซุเลยอะชุลุฤอะชุดอปองตินสะสั่นยีฤา တဲ့အတွက်အစိတ်တောက်ဖြစ်တယ်ဆိုတာသိတယ်။တင့်ကိုအမြဲတမ်းညှင်းဆဲနေတယ်။တင့်ကိုစိတ်ပိုင်းဆိုင်ရာမှာညှင်းဆဲတယ်။ခန္ဓာပိုင်းဆိုင်ရာညှင်းဆဲတာလည်းရှိကောင်းရှိနိုင်တယ်။တင်အဲ့ဒီလိုမျိုးပေါင်းသစ္စာဆိုင်ရေးတွေဖြတ်တောက်ဖို့ရတဲ့ခက်ခဲနေလား။ဘုရားသခင်ပြောတယ်။ငါ့ကိုယုံကြည်ပါ။ငါ့ကိုအံ့နှံပါ။ငါမင်းကိုကောင်းတဲ့ direction ကိုပို့ချင်တယ်။ဟာလေလုယာ။ဟာလေလုယာ။မိတ်ဆွေဒီနေ့မှာ တင်ရလာရမှန်ကိုပြန်လာခဲ့ပါအပထမဦးဆုံးရူတရဲ့အသက်တာတွေကျမတို့သင်ယူမိရဲ့အရာပါလေဖရာသခင်ကျမတို့ကိုတွားစီခြင်းတဲ့ဘက်ကိုကျမတို့လှဲရမှာဖြစ်တယ်ဟာလေလုယာအာမင်ဒုတိယအနေနဲ့အာဗြဟံနဲ့အသက်တာမှာကျမတို့သင်ယူရမယ့်အရာတော့ကျမတို့လားရမှန်ကိုကျမတို့ပြောင်းချင်တယ်ဆိုလို့ရှင်ကျမတို့ရဲ့ဘဝရဲ့အသက်တာတွေမှာဖရာသခင်နဲ့မဆိုင်တဲ့အရာတွေကျမတို့ရဲ့အသက်တာတွေမှာဖရာနဲ့ ဖျားရဲ့အလိုတော်ကိုညှင်းဆဲနေတဲ့အရာတွေနှောင့်နှေးစေတဲ့အရာတွေအဲ့ဒါတွေကိုကျမတို့ရည်ရွယ်ချက်ရှိရှိနဲ့ဖယ်ဖို့ရန်အတွက်လိုတယ်အာမင်အာမင်ကျမတို့ဆုတောင်းရအောင်ကိုရောကျွန်တော်ကျမကိုဘိတ်သိပ်ပြန်ပေးပါကိုရောကျွန်တော်ကျမကိုတန်ရှင်းစေပါကျွန်တော်ကျမကိုတကိုးပြန်ပေးပါကျွန်တော်ကျမအာယုံဆက်ရမယ့်အရာတွေကိုပေါ်ပြပေးပါဟာလေလုယာကျမတို့အတူတကွဆုတောင်းရအောင်ဖျားခင်သင်ရဲ့တသက်တာ
dua. Saatin biru macam ye ya macam je, biar bawa ngah di dalam satu awam mahu. Ngah biarkan tuah si jere panai ya ngah tuah me. Amin. Alam tu juga sudah ya.